လောကကျိုးဝါဆိုရင်ခေါင်း Spirit of Fight ဆိုရင်ဇလန်တွေရိုက်ထားပါတယ်သူကအာကာ Production ရဲ့ Canvas ကိုပေါင်းရိုက်ထားတယ်အခုဆိုအပိုင်းဖြစ်ရပြီတော့ပေါ့နော်အဲ့ဒါအပိုင်းဒီမှာသူမြင်ရတော့ပေါ့နော်ဟာဒီနောက်ရိုက်မဲ့အတွက်နောက်ပြင်ဆင်ရဲ့အရာတော့တော်တော်အများကြီးကြားရဲ့အရာပါပြီးတော့သမီးရဲ့ဘဝမှာလည်းတစ်ခါမှမလုပ်ဘူးရဲ့ဆက်ရုပ်မျိုးသမီးတို့အရင်ကစိန်ခေါ်မှုကြီးကြီးမားမားဖြစ်မဲ့အရာမျိုးသမီးအရန်ကြိုးစားမဲ့ကောင်လို့ဖြစ်နေရဲ့အဲ့တော့အခုပြင်ဆင်နာနေတယ်အခု6လတော့ကြာနေပေါ့နော်ဆိုတော့အကောင်းဆုံးတော့ပြင်ဆင်နေပါတယ်ခေါ့အခုလောလောဆယ် pre production ဆင်ပါတယ်မဲ့ဒီလောက်အချိန်ကြာနေပေါ့နော်ဟို predict ကိုတကယ်ရိုက်မဲ့အချိန်မရောက်မချင်းသူတို့ကတော့အကောင်းဆုံးထပ်ဖြည့်ပြင်ဆင်လာမှာပါခေါ့ဒါတော့ secret ဟာလားဆောက်ကြည့်ပါဘာသာညစတီးရဲ့ diamond ဟို dialogue တချောင်းနဲ့မှာတော့မလေးတန်း flow ဘယ်နှမျိုးနဲ့ပြောရမယ်ဆိုပပအဲ့ရအစတင်တာဆိုတော့လေဆိုတော့အများကြီးစူးစမ်းမှာပါဟို dialogue တွေလည်းအခု the pre production မှာ dialogue တွေဖတ်ပြီးတော့အာတယောက်ဆောင်နဲ့တယောက်နဲ့တယောက်လို့လေ့ကျင်တာမျိုးတွေလည်းလုပ်နေပြီပြီးတော့ဟို character နဲ့ live ဖတ်ဖို့အတွက်ပညာရဲ့အသစ်တင်ရနေပြီတင်နေပြီပြီးတော့နောက်ထပ်ဟိုလူရောဟိုမျက်နှာတွေဘာတွေရောအဲလေးတစကားပြောတဲ့ပုံအားစပြောင်းလဲဖို့အတွက်လည်းစူးစမ်းနေပါတယ်ဟာတကယ်တော့ဒါကိုရဆာအတွက်လည်းဟိုအရန်ဟိုတကယ်ဘယ်လိုအဲ့ဘယ်လိုပြောရမလဲဟိုကိုရဆာက music back ကလာတဲ့သူဖြစ်တယ်ပြီးတော့အာဒီကလည်း music နဲ့အများကြီးသက်ဆိုင်နေတယ်ဆိုတဲ့အခါကျအကိုအတွက်လည်းအများကြီးဟိုအများကြီးဖြစ်လာအောင်ပါဘောနော်ဆိုတော့တမီးကလည်းအများကြီးစူးစမ်းမဲ့ကဖြစ်တယ်ပါဝင်တဲ့တရုပ်ဆောင်တွေတယောက်ချင်းစီဟိုကအရန်ဟိုကိုကြားတဲ့ဇက်ရုပ်မှာအရန်ဟိုစူးစမ်းနေကြတဲ့ကဖြစ်တယ်ဟိုအခုပြင်ဆင်မှုအပိုင်းမှာတော့မှာပဲတော်တော်လေးကိုဟိုတည်တည်ချာချာပြင်ဆင်နေကြတာဖြစ်တဲ့အတွက်ဟိုပြင်ဆင်တဲ့ pre production ဆင်မာရဲ့အချိန်ကလအများကြီးကြာနေပြီဖြစ်တဲ့အတွက်တမီးတို့အကောင်းဆုံးစူးစမ်းနေပါတယ်လို့ဟုတ်ဆက်အရေးမို့ဆိုဟုတ်ဟိုပထမဆုံးတမီးဘဝမှာလုံးဝမလုပ်ဘူးတဲ့ဇက်ရုပ်လို့လည်းပြောလို့ရတယ်ပြီးတော့တာမန်မိန်ကလေးတယောက်မဟုတ်ဘူးအဲ့ဒီတစ်ချက်နဲ့တော်တော်တာမန်လူတယောက်မဟုတ်တဲ့အခါသူ့မှာရှိနေမဲ့သူ့စိတ်ခံစားချက်ကလည်းတာမန်မဟုတ်ဘူးအာဘာပြောလို့ပေါ့ inferior complex လားဘယ်လိုလဲမသိဘူးအဲ့လိုရောရောစိတ်ရောခါတော့မဟုတ်တာလူတွေရဲ့စိတ်ထဲမှာဖြစ်လေဖြစ်တာရှိရဲ့အာစိတ်တက်အတက်ကြမြန်တာမျိုးတွေစိတ်တက်အတက်ကြအရင်မြန်တဲ့အခါမှာစကားပြောတဲ့အခါလည်းတာမန်လူနဲ့မတူဆိုအဲ့ဒီလေသာစပြောင်းရမယ်ပြီးတော့ဟိုလှုပ်ရှားမှုတွေအကုန်လုံးပြရမယ်ဆိုတော့ကိုကလှုပ်ရှားမှုကလည်းအကန့်သတ်ဖောင်းနေရှိရတယ်ကိုလှုပ်လို့လုံးဝမရတဲ့အရာတွေရှိရဲဆိုတော့အဲ့ခါကြိုးစားရမှာပေါ့သူတို့ဒါတော့ဟိုအခုဟိုလူကြီးအတိုင်းမင်းရပေါ့နော်သူတို့ရိုက်မဲ့ဟိုပြီးတော့ရာသီဥတုချိန်နေနဲ့ရောအဲထိုင်အကုန်ဟိုတွက်ချက်နေတဲ့ခါကျတော့သူတို့တိကျတဲ့အချိန်ကြရတာဖြစ်ရအောင်ပေါ့